ပေးရမယ်အမျိုးဟာအဲ့ဒီစွန်းအားတွေကိုကောင်းတဲ့နေရာမှာသုံးရင်တော့ကောင်းတာဖြစ်လိမ့်မယ်ဒါပေမဲ့စိုးတဲ့နေရာမှာသုံးရင်စိုးတာဖြစ်လာတယ်ဘေးရမယ်အမျိုးဟာဣတရီလက်ဆက်နွယ်တွေမှာအရန်ထူးခြားတယ်ကျန်တဲ့ဆက်တနွယ်ကိုပြန်တိုက်တဲ့အမျိုးဖြစ်လာတချိန်တော့အားလုံးကသူ့ဝိုင်းမိကပေးရတယ်ညီလေးကိုမထိနဲ့ဆိုတာမျိုးအခုကအားလုံးကိုသူကပြန်ချတယ် တို့တနွေပဲဖြစ်ဘူးလေဒါဇလန်ရှိရေတို့ညီကိုမှာစစ်ဘဝဖြစ်လာဘာကြောင့်လဲဆိုတော့တရက်မှာလောချမထားလေးအနေငယ်ရှင်းပြခြင်းနဲ့တရားသူကြီးမဆာခင်မှာဖြစ်တယ်တို့ကခါနန်ပြည်မှာဝင်စားတာဖြစ်တဲ့အတွက်ခါနန်လူတွေကအကုန်မကုန်သေးအဲ့မှာတို့ရဲ့အဒူနေထိုင်ရင်းနဲ့ဘင်ယာမင်မြို့မှာနေထိုင်တဲ့ခါနန်လူတွေကအရန်ဆိုးတဲ့လူဘယ်လောက်ဆိုးလဲဆိုလို့ရှိရင်မာရွဲ့နဲ့ဖရားတွေကိုကို
အဲ့ဒီအကျင့်တွေကဘင်းရမယ်အမျိုးစီကိုကူးသွားပြီးတော့တနေ့လဲကြတော့လေဝိလူတယောက်ကသူ့မိမနဲ့နော်သူအဲ့ဒီမြို့ကိုလာတယ်လာတော့နေစရာနေရာမရှိဘူးလမ်းမမှာသူတို့ကနေကြတယ်အဲ့ဒီမှာညမိုးချောက်ခါနေတဲ့ခါမှာအဖိုးအိုကြီးတယောက်ကသူ့ခေါ်ပြီးတော့လာပါငါတို့အိမ်မှာတဲပါဆိုပြီးတော့ခေါ်တယ်ဒါနဲ့အဲ့ဒီအဖိုးအိမ်ကမှာဒီလေဝိလူကတဲတယ်တညတဲတယ်သူတို့ကစတော့ကတကယ်တော့ရေပူးသေးလူတွ
ဖြစ်တဲ့ဘိယာမင်ရဲ့မြို့မှာတဲရင်ပိုလုံးခြုံတာဗောအဲ့လိုတွေးပြီးတော့ဘိယာမင်မြို့မှာတော့တဲခိုးတာဖြစ်တယ်တပည့်ညာကြတော့ဘာဖြစ်လဲသိလားလူတွေထွက်လာပြီးတော့တကားခေါက်မင်းတို့စီကိုလာတဲ့ယောက်ျားကိုထုတ်ပေးပါငါအဲ့ငါတို့အဲ့ယောက်ျားနဲ့မြင်ချင်အဲ့နောက်နေ့မနေ့လေကြောင်းလေဝိလူကအရန်စိတ်ဆိုးရပြီးလုံးရက်ဘာလို့လဲဆိုအဲ့အမျိုးသမီးသူ့ရဲ့ကြီးပေါ်မှာတင်ပြီးတော့သူခီးသွားတယ်တနေရာလေးရောက်အဲ့အမျိုးသမီးသူ12ပိုင်းပိုင်းလိုက်ဟုတ်လေဒီကြောက်စရာရယ်နော်ရုပ်ရုပ်ရှင်ထဲမှာရှိရထင်တာနော်ဟုတ်အပြစ်ပါအဲ့ဒီကတကယ်အဖြစ်ပြက်ပြက်12ပိုင်းပိုင်းပြီးတော့ပေးမှာပဲလေဒီအမျိုးသမီးကဒါပေမဲ့သူ့ရဲ့တေးချင်းမှာတခုခုသူက message ပေးချင်ဘာပေးချင်လဲဆို12ပိုင်းပိုင်းပြီးတော့ Ethrela 12ຫນွေလုံးသူကအဲ့ဒီကမှာတော့နော်စားလိုက်တော့မရှိသေးဘူးနော်ဒီအခုခေတ်ဆို DHL လိုမျိုးပေါ့ဒါပေမဲ့သူလည်းသူနီးသူဟန်နဲ့လူရှာပြီးတော့12ຫນွေလုံးကိုသူကအဲ့ဒီအမျိုးသမီးရဲ့ခန္ဓာကိုအပိုင်း12ပိုင်းပို့လာပို့ပြီးတော့ဘာပြောလဲမြင်းတို့ရဲ့ညီကိုဘင်ယာမင်ဘလို့ဖြစ်နေလဲဆိုတာလာကြည့်ဦးဘင်ယာမင်မျိုးမှာဒီချစ်တဲ့အရာတွေဖြစ်နေပြောပြဟုတ်တယ်မဖြစ်တဲ့အရာတွေဖြစ်နေအလုံးအချင်းချင်းလည်းမသိတော့ဘူးနေတဲ့လူလားလည်းမသိဒီအရာကဟုတ်လားမဟုတ်လားလည်းမသိတော့ဘူးကိုစိတ်ကိုပဲကိုဦးစားပေးပြီးတော့လို့ဘေးရမင်းဟာအလွန်အင်အားကြီးပါတယ်အလွန်စိတ်ဓာတ်လည်းပြင်းထန်တယ်ဒါပေမဲ့သူ့ရဲ့ပြင်းထန်မှုကမှားယွင်းတဲ့အရာတွေပြင်းထန်တဲ့အခါမှာပြဿနာအကြီးကြီးတက်တော့တာဖြစ်တယ်အဲကြောင့်မို့ကျွန်မတို့ကသိဖို့လိုတယ်ကျွန်မတို့တွေဟာ weapon တွေဖြစ်တယ်ဖျားရဲ့လက်နက်တွေဖြစ်တယ်ဒါပေမဲ့ကျမတို့မှန်ကန်စွာကိုယ့်ကိုအသုံးပြုရဖို့လိုမှန်ကန်စွာအသုံးခံဖို့လိုမဟုတ်ဖ ೇನೆ ကျမတို့ရဲ့အာကြီးမှုတွေဟာဖျားအတွက်အသုံးခံတာမဟုတ်ဖ ೇನೆ ကျမတို့ရဲ့ဇာတိအတွက်အသုံးခံတာပဲဖြစ်ဖြစ်အကျိုးမရှိတဲ့အရာတွေတော့သွားပြီးအသုံးခံအရင်ကြောက်စရာကောင်းအဲ့လိုမျိုးပြတဲ့အခါမှာကျန်တဲ့ညီအကိုတွေအားလုံးကလည်းနော်အစည်းဝေးထိုင်ကြဟာငါတို့ညီရဲ့လောက်ရက်ကိုနော်ဒီအမျိုးအနွယ်ငါတို့ဘယ်လိုမျိုးဖြည့်ရှင်းပေးမလဲဒီလောက်ရက်ကိုငါတို့ရက်နှန်းရက်ခိုင်းမယ်ဒါနဲ့တို့ကသွားပြီးတော့ဘေးရမင်းဒီနေ့ကိုပြောတယ်အဲ့ဒီနေ့မှာဒီလိုလောက်ရက်ကိုလုတ်ခဲတဲ့လူတွေကိုငါတို့ထုတ်ပြပါငါတို့တို့တရားစီရင်မင်းတို့လည်းအဲ့လိုမျိုးအလုပ်တွေကိုထပ်ပြီးတော့မလုပ်ကြနဲ့တော့ဆိုပြီးပြောတယ်ဒါပေမဲ့လေဘေးရမင်းမျိုးကမထုတ်ပေးဘူးအတ္တမလူတွေကိုလည်းမထုတ်ပေးဘူးတို့ကိုယ်တိုင်လည်းနောင်တမရမင်းတို့ငါတို့ကိုစစ်တိုက်ချင်တိုက်ဆိုပြီးတော့စင်ခေါ်တာဖြစ်တယ်ဝါအဲ့ဒီကမှာဣသရေလလူတွေကြောင်သွားတယ်နော်ဂျန်နေ17နှစ်ရကြောင်သွားတယ်ဟာငါတို့ညီကိုကငါတို့ပြန်ပြီးတော့စစ်တိုက်ဖို့စိန်ခေါ်တယ်တကယ်တော့မဖြစ်တဲ့ကိစ္စဖြစ်တယ်သူတို့ကိုယ်တိုင်ကာကွယ်ပေးခဲ့တာဒီညီကိုကိုသူတို့ကိုယ်တိုင်ချစ်တဲ့ညီဖြစ်တယ်အငြိမ်းဆုံးဖြစ်တယ်အဲ့ဒါအားလုံးကချစ်ကြတယ်သူသူတို့လည်းမထင်ထားဘူးသူဖျားခံပြောတော့တိုက်တာဒီတစ်ခါမှာတော့မင်းတို့အနိုင်ပေးတယ်ဖျားဘာလို့လဲတရက်ပြီးတရက်ဘာကြောင့်တော့တိုက်ခိုင်းတာလဲသူဘေးရမေကိုနောင်တရစေခြင်းလို့ဖြစ်မဖြစ်စည်းစေခြင်း၁၇ຫນွေနဲ့၁ຫນွေတကယ်လားတိုက်ပဲဆို၁၇ຫນွေရနိုင်ရမှာတကယ်လို့နိုင်လဲဟိုကအမျိုးပြုတ်မှာဖြစ်သဘောပေါက်မလားအမျိုးပြုတ်ရင်ဣသရေလ၁၇ຫນွေဆိုတာလည်းရှိရမှာမဟုတ်ဘုရားမဖြစ်စေခြင်းဒါမဲ့နောင်တမရတရက်နောင်တရဖို့ခွင့်ပေးနေ့ရက်နောင်တရဖို့ခွင့်ပေးဒါမဲ့နောင်တမရ
Now, so much, Palolay, the reality, Pessimo. Aro, a name, or be a mini, show noire. I mean, you could be a new singer, I don't know me at the man. I don't know who see you, so be a new singer. That one is your power story. Then, Pajam would you want to help your piano? A jichin. Do ye, Aji Muriha. Mankane, a yadra, matone, a kama. Jump you make Jesu Rosura, Colochina, Locum Hope. Jesu Rosura, a payaye, a lulo, some of it. Colochina, Lopo, Dratone, a kama. Ah, long the one is ya. Pilla. Do deal by one year, I'm a gum. Jenny, ye go read about one is ya, Pilla. A joint ye go, Jamal Piajama. Jesus of us, Lochin alone. Do we one year? I'm hopeful. Then only 1 year, Lurile 1 year, Tunesa signed Mitazuri 1 year. A bear may have Jesus or Kansa, Mianadashi, Long Nine Sujesuri, Miaji, David Mele, Payado at the Romaka. A roy bear me mune rema, Ajire Lure Polare. I met Chori has sown the bound. I met sown the gown in mediation. Abdulazo, Morigene, either time. ตัวหาเบญญามินเนี่ยไอ้เนี่ยนอกไปดูเลยติอ่ะธรรมะเต็มมาช่อลูกจ้ะโอ้ลูกผิดละไม่ช่อลูกตัวหาเบญญามินเนี่ยไม่ผิดตัวจ้ะเราเปียงเนี่ยตัวอ่ะอ่ะมากตัวเลยตะอาใส่อาจีเบญญามินเนี่ยใส่อาจีเนี่ยจมเปล่าเนาะตัวอ่ะอาจีเนี่ยอมินเนี่ยผิดเลยเนี่ยเนี่ยเนี่ยผิดแล้วติจ่าเลยแต่แม้ตัวจ้ะเราพยายามด้วยใส่อาจีเนี่ยทําไมมาอยู่เนี่ยเนี่ยมาตั้วไปใส่อาจีเยชูเนี่ยนามเอามงเนี่ยตัวอ่ะเออเยชูโกนอกไล
ji ma de lat nan phit la de de ba myo ta ri ta dana pyu de tu phit la phaya ye na ma twa atat shin de tu phit la de man kan swa ywe che bu be lu phaya twa atat shin ma la ko ye sait ko ye alo twa me chuma lo atat shin ma de ni ywe che ben ya me myan na ta ha tin ne paw ma shin phaya tin kaung ji pe chin ne phaya tin ne atu tu alo lou chin ne hallelujah da ba me chuma lo bak ka ni phaya atwa atat shin me so de ဆုံးဖြတ်ချက်တော့ချဖို့ရန်အတွက်လိုအပ်တယ်။